Hello အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာ Web3 Wallet မှာရှိတဲ့ face key တွေကိုတခြားသော Web3 Wallet တွေမှာဘယ်လိုမျိုးအသုံးပြုရမလဲဆိုတာကိုဆွေးနွေးပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုအတွက်အဓိကအသုံးပြုသွားမှာက Trust Wallet ရဲ့ MetaMask ရဲ့ OKX ရဲ့ကိုအသုံးပြုသွားမှာဖြစ်ပါတယ် Trust Wallet ထဲမှာက Web3 Wallet ကို ready အနေနဲ့ create လုပ်ထားခဲ့ပြီးသားဖြစ်ပါတယ်ဒါကြောင့်မို့လို့ Trust Wallet ထဲမှာရှိတဲ့ face key တွေကို MetaMask ရော OKX အထက်ကိုမှထည့်သွင်းပြီးတော့အသုံးပြုသွားမှာဖြစ်ပါတယ်တကယ်လို့အခုဗီဒီယိုကိုကြည့်နေတဲ့သူက MetaMask ထဲမှာပဲဖြစ်ဖြစ် OKX အထဲမှာပဲဖြစ်ဖြစ် Web3 Wallet ရဲ့ face key တွေကိုရှင်းနေပြီးသားဆိုလို့ရှိရင်เนาะဒီအထဲမှာရှင်းနေပြီးသားကိုတခြားနေရာမှာထပ်သုံးမယ်ဆိုလို့ရှိရင်လည်းပဲရပါတယ်ကအလွယ်ဆုံးဖြစ်တဲ့ Trust Wallet ကိုပဲအသုံးပြုသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ Trust Wallet ကိုဝယ်သွားပေးလိုက်ပါမယ်ဒီထက်ကနေပြီးတော့ကို passcode ခတ်ထားတယ်ဆိုလို့ရှိရင်တော့ passcode ကိုရေးထွက်ပေးရမှာပါ passcode ထည့်ပြီးတာနဲ့ဒီလိုမျိုး screen ကိုမြင်တွေ့ရမှာဖြစ်ပါတယ် face key ကိုယူဖို့အတွက်ကပေါ်တောင်းမှာရှိတဲ့စင်တင်လင်းကိုရွေးချယ်ပေးရမှာဖြစ်ပါတယ်နောက်တစ်ဆင့်အနေနဲ့ကအပေါ်ဆုံးမှာမြင်တွေ့နေရတဲ့ wallet ကိုပဲဆက်ပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်ဒီနေရာမှာအခုဗီဒီယိုကိုကြည့်နေတဲ့သူက wallet တွေကိုနှစ်ခုသုံးခုထည့်ထားတယ်ဆိုလို့ရှိရင်တော့တစ်ခုသုံးခုပေါ်နေပါလိမ့်မယ်ကျွန်တော်မှာကတစ်ခုတည်းဖြစ်တဲ့အတွက်ကြောင့်မလို့တစ်ခုပဲပေါ်နေပါတယ်ဒီနေရာမှာဆိုလို့ရှိရင်တော့ကျွန်တော်ရဲ့ wallet name က hello ဆိုပြီးတော့ရှိပါတယ်အဲ့ဒီ hello ရဲ့ညာဘက်ကိုကြည့်လိုက်တဲ့အခါမှာအဆက်ကလေး3ဆက်ဆိုပြီးတော့ရှိပါတယ်အဲ့ဒါက menu လေးပါဒီကောင်းကို click နှိပ်လိုက်တယ်ဆိုလို့ရှိရင်တော့အောက်မှာ menu ရယ်ဆိုပြီးတော့ရှိပါတယ်ဒီ menu ရယ်ကိုနှိပ်ပေးရမှာဖြစ်ပါတယ် menu ရယ်ကိုရွေးချယ်လိုက်ပါမယ်ဒီနေရာမှာ passcode ခတ်ထားရဲဆိုလို့ရှိရင်တော့ကိုယ့်ရဲ့ passcode ကိုရွေးထည့်ပေးရမှာဖြစ်ပါတယ် okay passcode ထည့်ပြီးတာနဲ့ကိုယ့်ရဲ့ secret face တွေကိုတွေ့မြင်နေရမှာဖြစ်ပါတယ်အဲ့ဒီ secret face တွေကိုမှတ်သားထားလိုက်ပါဒီ secret face ဒီအရေးကြီးပါတယ်ဒါကြောင့်မလို့ဘသူကိုမှအဲ့ဒီ secret face ကိုပြမထားဖို့အရေးကြီးပါတယ် okay ကိုယ့်ရဲ့ secret face တွေကိုလည်းပဲကိုယ့်ရဲ့လုံခြုံရဖြစ်တဲ့နေရာတစ်နေရာမှာတင်ထားစေချင်ပါတယ် okay secret face ကိုမှတ်သားထားလိုက်ပြီဆိုလို့ရှိရင်เนาะနောက်တစ်ဆင့်အနေနဲ့ MetaMask ထဲကိုဝင်သွားပေးလိုက်ပါ MetaMask ထဲကိုရောက်ပြီဆိုလို့ရှိရင်เนาะ Get Started ကိုဆက်ပြီးတော့ရွေးချယ်ပေးပါဒီနေရာမှာနှစ်ခုရှိပါတယ်ပထမတစ်ခုကရှင်းနေပြီးသား Secret Recovery Phrase ကိုသုံးပြီးမှာလားဒါမှမဟုတ်အသစ်အနေနဲ့ Create a new wallet ဆိုပြီးတော့ရွေးချယ်ရမှာလားဆိုပြီးတော့မေးပါတယ်ကျွန်တော်တို့ကရှင်းနေပြီးသား Phrase တွေကိုပဲအသုံးပြုမှာဖြစ်တဲ့အတွေ့အကြုံမို့လို့အပေါ်တစ်ခုကိုရွေးချယ်ပေးလိုက်ပါမယ် click နှိပ်ချပေးလိုက်ပါဆိုတော့ဒီနေရာမှာ agree လာတောင်းပါတယ်ကျွန်တော်က I agree ဆိုပြီးတော့ပေးလိုက်ပါမယ်နောက်တစ်စနေနဲ့က Thanks of you ဆိုပြီးတော့လာမေးပါတယ် magic လေးချက်ပြီးတော့အောက်ကိုဆွဲချပေးလိုက်ပါအောင်ဆုံးကိုရောက်လာတာနဲ့ဒီအောက်က button လေးက edit ဖြစ်သွားပါတယ် accept ဆိုပြီးတော့နှိပ်ထည့်ပေးလိုက်ပါအပုပ်ဆုံးမှာမြင်တွေ့နေရတဲ့ secret recovery phrase ကိုထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်မှာက ready အနေနဲ့ create လုပ်ထားခဲ့ပြီးသားပါဒီနေရာမှာဖြစ်ပါတယ်ဒီ key တွေအားလုံးကုန်ဒီခုနက trust wallet ထဲမှာရှိတဲ့ secret phrase တွေပဲဖြစ်ပါတယ်စုစုပေါင်းဒီ12လုံးရှိပါတယ်ဒီ key တွေအားလုံးကုန်ကို copy ကူးသွားလိုက်ပါမယ် copy ကူးပြီးသွားရင် MetaMask ထဲကိုပဲသွားပြီးတော့ထည့်ပါမယ်တကယ်လို့ဒါအခုဗီဒီယိုကိုကြည့်နေတဲ့သူက OKX ဖြစ်တယ်ဆိုလို့ရှိရင်တော့ OKX ထဲကိုထည့်ရမှာပါအခုလက်ရှိ MetaMask ကိုသုံးရတာဖြစ်တဲ့အတွက်ကြောင့်မလို့ MetaMask ထဲကိုဝင်လိုက်တယ်နောက်တော့ကအပေါ်ဆုံးမှာမြင်တွေ့နေရတဲ့ Secret Recovery Phrase မှာခုနက copy ကူးလာတာကို paste အနေနဲ့ချထားပေးလိုက်ပါ password လေးလာမေးပါတယ် password ကိုကိုအဆင်ပြေရရေးထည့်ပေးလိုက်ပါဒါပေမဲ့ကိုယ့်ရဲ့ password ကိုတော့ကိုယ့်ဘာသာကိုမှတ်သားထားဖို့လိုအပ်ပါတယ်ကျွန်တော်က ASTFGHGKR in ဆိုပြီးတော့ရိုင်းထည့်ပေးလိုက်ပါမယ်အဲ့တော့တေချာဘက်ကဒီ key ဒီလောက weak ဖြစ်နေပါလိမ့်မယ်ကျွန်တော်အခု tutorial လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်းကိုကအဆင်ပြေရပေးလိုက်ပါမယ်ဒါပေမဲ့အခုဗီဒီယိုကိုကြည့်နေတဲ့သူအနေနဲ့ကpassword တွေကိုလောက strong ဖြစ်တဲ့ password ကိုထည့်ထားပေးဖို့လိုအပ်ပါတယ်ဥပမာအနေနဲ့နံပါတ်တွေပါတာမျိုးတို့ special character တွေပါတာမျိုးတို့ character မှာ small letter ပါတာ capital letter ပါတာမျိုးကိုရွေးချယ်သင့်ပါတယ်အပေါ်မှာရှင်းနေပြီးသားဖြစ်တဲ့ new password နဲ့အောက်မှာရှင်းနေပြီးသားဖြစ်တဲ့ confirm password နဲ့ကတူနေဖို့လိုအပ်ပါတယ်ပေါ် password ရောအောက်က password ရောတူသွားပြီဆိုလို့ရှိရင်တော့ import ဆိုပြီးတော့ဒီ button လေးကို click တစ်ချက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့သူက loaded တက်နေပါလိမ့်မယ်Okay ဒါဆိုလို့ရှိရင်တော့အောင်မြင်စွာနဲ့တခြားသော Web3 Wallet မှာရှိတဲ့ face key ကိုယူပြီးတော့နောက်ထပ် Web3 Wallet တခုမှာအသုံးပြုလိုက်တာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့အရင်ရှင်းနေပြီးသားဖြစ်တဲ့ Web3 Wallet ရဲ့ပတ်စံတွေ cryptocurrency တွေအားလုံးကုန်သည်နောက်ထပ် wallet တစ်ခုတည်းကိုရောက်လာမှာပဲဖြစ်ပါတယ်ဒီစက်လေးကိုသဘောပေါက်နားလည်မယ်လို့ထင်ပါတယ်နောက်ထပ် wallet တစ်ခုကိုလုပ်ပြပေးပါမယ်နောက်ထပ် wallet တစ်ခုက OKX အထက်မှာရှိတဲ့ Web3 Wallet ကိုအသုံးပြုမှာဖြစ်ပါတယ်ဒါကြောင့်မို့လို့ OKX ထဲကိုဝင်သွားလိုက်ပါမယ်ဒီနေရာမှာ A-chain နဲ့ wallet ဆိုပြီးတော့နှစ်ခုရှိပါတယ်ကျွန်တော်က Web3 Wallet ကိုအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မို့လို့ wallet ဆိုပြီးတော့ဟိုအပေါ်ဆုံးမှာတွေ့မြင်နေရတဲ့ button link ကိုနှိပ်လိုက်ပါမယ်နောက်တစ်ဆက်အနေနဲ့ကဒီမှာ
ပတ်စံတွေမြင်တွေ့နေရတဲ့အမောက်ရဲ့အထက်ကနေပြီးတော့ဒီမှာ Genesis Node ဆိုပြီးတော့ရှိနေပါလိမ့်မယ်ဒါပေမဲ့လို့ခုဗီဒီယိုကိုကြည့်နေတဲ့ friends တို့အနေနဲ့ကဒီညမှာဒါမရှိဘူးဆိုလို့ရှိရင်တော့အောက်က create ဒါမှမဟုတ် import ကိုရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်မှာကရှင်းနေပြီသားဖြစ်တဲ့အတွေ့အကြုံမို့လို့ပို့စုပ်ကဒါပဲ click နေလိုက်ပါမယ်နောက်တစ်ဆင့်အနေနဲ့ကဒီအောက်ဆုံးမှာမြင်တွေ့နေရတဲ့ add wallet ဆိုပြီးတော့ရွေးချယ်ပေးရမှာဖြစ်ပါတယ်ဒါလေးကို click တစ်ချက်နေပေးလိုက်ပါဒီနေရာမှာရွေးချယ်မယ့် option တွေက၄ခုရှိပါတယ်အဲ့တော့ကျွန်တော်တို့အသုံးပြုမှာဒီအရင်ရှင်းနေပြီးသားဖြစ်တဲ့ face key တွေကို import လုပ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒုတိယမြောက်တစ်ခုကိုရွေးချယ်ပေးရမှာပါ import wallet ဆိုပြီးတော့ပါဒီနေရာမှာလည်းသူ English စာသားလေးတွေထည့်ပေးထားပါတယ် import wallet using secret seed feeds ပါဒါကအရင်ရှင်းနေပြီးသားဖြစ်တဲ့ C face တွေကို import လုပ်ပါလို့ထည့်ထားပေးပါတယ်ဒုတိယတစ်ခုကိုရွေးချယ်ပေးလိုက်ပါမယ်နောက်တစ်စင်းအနေနဲ့ကရွေးချယ်မယ့် option က3ခုရှိပါတယ်ဒီနေရာမှာဒုတိယတစ်ခုကိုပဲရွေးချယ်ပေးရမှာပါဘာကြောင့်လဲဆိုလို့ရှိရင်เนาะကျွန်တော်တို့ရဲ့ C face တွေကိုထည့်ပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာ import C face or private key ဆိုပြီးတော့တွေ့မြင်နေရတယ်ဆိုတော့သူဒီ12လုံး17လုံးနဲ့24လုံးဆိုပြီးတော့ရှိပါတယ်ဆိုတော့ဒုတိယတစ်ခုကိုပဲရွေးချယ်ပေးလိုက်ပါအဲ့တော့ဒီနေရာမှာ secret tab ဆိုလာမေးပါတယ် god app ဆိုပြီးတော့ပဲရွေးချယ်ပေးလိုက်ပါဆိုတော့နောက်တစ်ဆင့်အနေနဲ့ဒီနေရာမှာ C face တွေကိုထည့်ဖို့အတွက်နေရာလေးလာမေးပါတယ်ဒါကြောင့်မို့လို့ကျွန်တော် C face တွေကိုတင်ထားတဲ့နေရာလေးကိုသွားလိုက်မယ်ကျွန်တော်က note ထဲမှာတိတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ note ထဲကိုဝယ်ဝါလိုက်ပါမယ်ဒါပေမဲ့ဒီလိုမျိုး note တွေထဲမှာတင်ထားတာက recommend တော့မပေးဘူးပေါ့နော်ကိုအဆင်ပြေနေဆိုလို့ရှိရင်တော့စာရွက်တစ်ရွက်ပေါ်မှာချပြီးတော့ရေးရပေးပါဒါဒီအလုံးချုံဆုံးပဲဖြစ်ပါတယ်ပြီးသွားရင်ဒီစာရွက်ကိုလည်းပဲတေးသေးစားလေးတင်ထားပေးပါပေါ့နော်ကျွန်တော်ကအခု tutorial လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးမြင်သာသွားအောင်အခုလိုမျိုးပြထားပေးတာပဲဖြစ်ပါတယ်Okay ဟုတ်ပါပြီဒါဆိုလို့ရှိရင်တော့ okay step ကိုတက်ပြီးတော့ဝင်သွားပေးလိုက်ပါမယ်ခုနကယူလာတဲ့ face tree အားလုံးကုန်ကို pics အနေနဲ့ချားထားပေးလိုက်ပါမယ် okay နောက်တစ်ဆက်အနေနဲ့ကဒီမှာမြင်တွေ့နေရတဲ့ confirm လေးကိုပဲရွေးချယ်ပေးလိုက်ပါ password ထည့်ပေးရမှာဖြစ်ပါတယ်ဒါဒီကိုအရင်ကသတ်မှတ်ထားတဲ့ password လေးပါ password ထည့်ပြီးသွားပြီဆိုလို့ရှိရင်တော့ confirm ကိုနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့သူဒီ wallet ကို import လုပ်လိုက်ပြီးသားဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့တခြားသော Web3 Wallet မှာရှိတဲ့ face key တွေကိုနောက်ထပ် Web3 Wallet မှာဘယ်လိုမျိုး import လုပ်ရမလဲဆိုတာကိုသဘောပေါက်နားလည်မှတင်ပါတယ်ဒီလိုမျိုးနည်းနဲ့ပဲကိုဒီ Web3 Wallet ကို create လုပ်ပြီးတော့အဲ့ဒီ Web3 Wallet မှာရှိတဲ့ face key တွေကို computer ဒါမှမဟုတ်တခြားသော device တွေမှာတူညီတဲ့အကောင့်နဲ့ပြန်ပြီးတော့ပြန်အသုံးပြုလို့ရပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်